Hello ဒီနေ့မှာတော့မန်လေးအလွမ်းပြေအကျော်ဆောင်လေးကျော်စားဖြစ်ပါတယ်။ပဲကိုတော့တညရီစိန်ပေးထားပြီးဘူတီနဲ့တွန့်တွေကိုလည်းလှိဖြတ်ပေးပါမယ်။ဘူတီစိတ်လေးတွေခြောက်သွားအောင်အကျော်မုံနဲ့နေရပါမယ်။မုံအနှစ်တော့ကတော့အကျော်မုံနှစ်ဆစမုံတစ်စနဲ့ရတမုံစားထည့်ပြီးနှံ့အောင်မူထားပေးပါတယ်။ရှေးကိုအနှဲငယ်စီလိုတလောက်ချင်ချင်ပြီးထည့်ပေးရပါမယ်။ပဲကြော်အတွက်ကတော့အရေးကျဲအောင်မုံအနှစ်ထဲကိုရင်းနှီးထည့်ပေးရပါတယ်ရှင်။အကျော်စုံနဲ့လိုက်ဖက်တဲ့မကြီးချင်လေးလည်းဖြောထားပေးပါမယ်ရှင်။မကြီးချင်လေးပြီးသွားရင်ကျွတ်ကလေးနဲ့အရသာအရန်ရှိတဲ့အကျော်စုံလေးရပါပြီရှင်။